ดาไฟแอมเบียสปลายลีวะดีไฟแอมเบียสปลายจันทร์นู้ดีเวลาเล่าบ่าวันนี้เช่นไหนทั้งหลายไปเลยดีป่าวันนี้เลยได้ใช่ไหมจันทร์ได้ยินเช่นนั้นพี่ดามลูกวะดีนั่นเลยนักงูกับบูชินาวะดีวันนี้เวลากับบูชินุสินที่ก็เจนเช่นนั้นวะแต่จังหวะตัวตุ่มดำมุกยาวเลยมุกเยี่ยมเยี่ยมมาเลยมาไฟบ้านวันจันทร์นั่นเลยไฟบ้านอีสิบป้อนไฟดีลูกเชิดตัววะจันทร์นั้นดีน้าวกูโลจินเนปประมาณนั้นนี่ใช่ส่งตัววะ จันทร์นั้นดีน้าวกูโลจินเนปประมาณนั้นนี่ใช่ส่งตัววะจันทร์นั้นโฟร์โลมาเบตีบูอากาทรีพอยต์เซเว่นกันนี่ฟูปอยต์ดูจ้าเราที่ตัวเลยอาบีเห็นว่าภาษาสิฟูปอยต์ทรีไฟฟูที่เมสซี่เมสซี่ไหนเนี่ยแต่แม้จันทร์นั้นดูตรงนี้เลยสาปมาฟูปอยต์ดูเฉยมาแล้วดีน้ามาฟูปอยต์ดูดีจ้าไม่ยาวดีลมิวจันทร์นั้นดูแต่โมเนเนปยาวนี่แค่เลยสุยดีจ้าเฉยเนี่ยบินาดีตรงนี้เนี่ยเฉยมาเลยแต่บุรีอูดีจ้าเฉยนะวะแต่เจนเฉยเนี่
lo yi tha dai kaung ma chan lo di tong na tong shi de di tong le na tong hle lo ya ba de di kaung le ni a lo di tong le na tong ma khuna daw lo ba be di ba ka tan mu pyaung le mu nong myan le di ba ka tan mu pyaung le mu nong hni ba di tong le dia ma paw ba u ba phi lo ma paw le so chan di ma a paw nong ba thi ngou di di paw nong ngou di chan tat ma tha u paw nong ngou di tat ma tha u pi lo di ka re a ja lo ka sa lo ma ya u chan di 5ASupply supply ne sa wae le ya di original pa la le chu le di shi ba de di chu le ne chaung ma ta original pala re julie ba chano di original pala re julie o tat ji ba me tat tat chein ma di ground ne minus ne chou pha yan pya di ma ground ne minus ne ga de twe de ba di myo sa ga ground ne minus ne de twe de ma hoh ba u de twe de ma hoh de twa chao di minus so de ba ma di a nay yang le o tat ba de di a paung so de ba ma chano di a ni le o tat lai ba de tat lai pi de chein ma di julie ma chano ro a click le na khu shi de di ma ba tu click le na khu ba di click le na khu o pu ji lai ya ba de da so tu ye current dam mo pya ba de ဒီကျွန်တော်ကဒီကားရက်ဒီအလုံးကြီးကိုလုံးဝ short ပလိုက်ပါတယ်ဒီကောင်တန်မိုးရဲများလို့ပါဒါအတိအကျချင်းတဲ့ကောင်ဒါလေးတော့ကျွန်တော်အဆုံးထိတင်လိုက်ပါ short ရှာရတဲ့နေ့လို့ရှာတာပိုအဆင်ပြေတယ်ပြီးကမှဒီအလုံးကြီးကိုနည်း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 လှည့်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 ပြီးသွားလို့ရပါတယ်ဒီလုံးကြီးကိုတဖြည်းဖြည်းချင်းလှည့်ယူသွားလို့ရပါတယ်ဒီလိုမျိုးဟုတ်ပြီကျွန်တော်ဒီလောလောဆယ်ဒီလုံးကြီးကိုလုံးဝ short လိုက်မယ်ပြီးတော့ကျွန်တော်ဒီ ampere လေးကိုတိုင်းကြည့်ပါမယ်ဘယ်လောက်ထိရှိလဲဒီနှစ်ခုပူလိုက်ပါသူ့ရဲ့ ampere ပြပါလိမ့်မယ်ဒီကောင် 0.4 ampere လောက်ပဲပြပါတယ် 0.41 ပါဒီလိုမျိုးတသမနောက်ကိုတခြားလေးဖတ်ပေးပါကျွန်တော်တို့စာရီမေးလာတဲ့အချိန်တခုခုပြောတဲ့အချိန်ကျရင်48တွေပါလေလာပြောရင်ကျွန်တော်တို့ကဒီဟာကိုပြန်နားလည်ဖို့တော်တော်ခက်ရင်ပါတယ်ဒါကြောင့် standard လေးတခုအနေနဲ့ကျွန်တော်ဒါလေးဒီ 0.00 ဒီမှာဆိုရင်သူ 0.41 ကိုပြနေတာပါဒါ MBR ချိန်နဲ့ကောင်းပါကျွန်တော်အခုတကယ်လို့ဒီ MBR မှာကျွန်တော်တို့ဝယ်တော့မယ် 5ASupply ဝယ်မယ်ဆိုရင်ဒီအတုံးနှစ်တုံးလုံးကိုအဆုံးထိထားပါဒါ maximum current မှာတကယ်လို့ကျွန်တော်တချို့ 5ampere supply နေမှာဒီလည်းမှာဘူတုံးလေးတုံးပါတတ်တယ်အဲ့ဒီဘူတုံးလေးမှာ low နဲ့ high နဲ့ရှိပါတယ် low ဆိုရင်တော့ ampere တစ်ဝက်ကျသွားတယ် 5 ဆိုရင် maximum လှည့်တာဒီနှစ်တုံးလုံးကိုအဆုံးထိလှည့်တာကမှ low နှိပ်ထား 2.5 ပဲရှိပါတယ် high ကိုနှိပ်ထားခါမှဒီတုံးနှစ်ခုကိုအဆုံးထိလှည့် high ကိုနှိပ်ထားတယ်အဲ့ဒါဆိုရင်တော့ 5ampere ပြည့်ထွက်ပါတယ်အခုဒါကျွန်တော်ကတော့ဒီလည်းမှာ low high setting မပါတဲ့ကောင်ကိုဝယ်ထားတယ်ပုံသဘောကျလို့ပါအဲ့ဒါဒီကောင်လေးကျွန်တော်နှိပ်လိုက်ပါတယ်ပူကြည့်လိုက်လို့ရှိရင်သူ့ရဲ့တန်ဖိုးဘယ်လောက်ပြရဆို 5.04 ဆိုပြီးပြရပါတယ်ဒီမှာသူကတန်ဖိုးအဖြစ်ဒီဘိုးတန်ဖိုးတစ်ချက်ကြည့်ကြည့်ပေးပါဘိုးတန်ဖိုးအဖြစ်သူက 0.6 ဒါမှမဟုတ် 0.7 အဲ့ဒီကြားပြေးနေပါတယ်ဒီကျိုးလေးတော်တော်လေးမဆိုးပါဘူးဒါပေမဲ့ကျွန်တော်တို့ကဒီ original ပါတဲ့ကျိုးလေးအစီအသွေးမကောင်းလို့ရှိရင်ဒီနံပါတ် 5ampere အပြည့်မပြပါဘူးဒီ original ပါတဲ့ကျိုးလေးကသိနေခဲ့တယ်ဆိုရင် 5ampere မပြပါဘူးဒီကျိုးလေးတွေမှာကျိုးလုံးတုတ်ဖို့လိုတယ်ကျိုးမြင့်လေးများနေလို့လိုတာပါအဓိကကျိုးမြင့်လေးတွေအများကြီးပါမယ်အဲ့ဒီကျိုးမြင့်လေးတွေပါတဲ့ပမာဏ50နဲ့100နဲ့ပိုင်း100ပါတဲ့ကျိုးမြင့်ဟာပုံမှန်ကျိုးလုံး site တော့တူနေရမယ်နော်အဲ့လိုဒီကျိုးမြင့်လေးတစ်မြင့်ချင်းတွေ site တူတယ်50ပါတာနဲ့100ပါတာဆိုရင် ampere နဲ့စပိုးกว่าပါတယ်အဲ့တော့ဒီ ampere များများနဲ့ကျွန်တော်တို့ပါတဲ့ကျိုးနဲ့တက်ပြီးတော့ short ရှာမယ်ဆိုရင်တော်တော့ဒီကျိုးမှာ short ဖြစ်เสียအကြောင်းမရှိပါဘူးဒါကြောင့်ကျိုးကြီးပူလာပြီးတော့အရေးပြောသွားတာတွေမဖြစ်တော့ဘဲနဲ့ပုံပြားပေါ်က short တန်းပြောင်းနိုင်ပါတယ်ပြည့်နိုင်ခြင်းနှစ်နေရာပဲရှိတယ်ကျွန်တော်တို့ဒီ 5ampere supply တွင်းကပြည့်ရင်ပြမပြည့်ရင်ပုံပြားပေါ်မှာကျွန်တော် short ရှာလို့ရမှာပါဒီကျိုးကတော့ error မရှိတော့ပါဒါကြောင့်ကျိုးကိုကျွန်တော်တို့ကအလုံးဆိုင်ကြည့်ကြည့်သုံးဖို့လိုအပ်ပါတယ်ကျွန်တော်အဆုံးထိဒီ ampere ကိုအဆုံးထိလှည့်တယ်ဒီနှစ်ခုပူးကြည့်တယ်ကျွန်တော်တို့ဒီဖုန်းပြင်တဲ့အချိန်မှာ supply board maximum ကျွန်တော်တို့က 4.2 ပဲသုံးစီခြင်းတယ်အဲ့အချိန်မှာ 5ampere ထွက်ပြီဆိုရင်ဒီ 5ampere ကျွန်တော်တို့ဝယ်လို့ရတယ် ampere ကကောင်းတယ်ကျွန်တော်ပြောလို့ရတယ်အဲ့လိုဝယ်တဲ့ပူးတာချင်းအတူတူမှာထွက်တဲ့ ampere တူနေတယ်ထားပါတော့ 5.04 ချင်းတူနေတယ်ဆိုဒီညာဘက်ကဘိုးလေးကိုကြည့်ရမယ်အဲ့ဒီဘိုးလေးတန်ဖိုး 0.7 ထက် 0.8 ကပိုကောင်းပါတယ် 1.0 လို့ထွက်ရင်ပိုကောင်းတယ်ပြောချင်တဲ့အိပ်ပဲက ampere ချင်းတူနေရင်ဘိုးမြမြပြရတဲ့ကောင်ပိုကောင်းပါတယ်အဲ့ဒါမျိုးကျွန်တော်တို့ဝယ်ပေးရမယ် 5ampere ဒီဖြစ်မချတဲ့မျိုးစားပါကျွန်တော်ပြီးသွားလို့ရှိရင် 2ampere supply 1ampere supply ဒီလိုဟာမျိုးလေးတွေလည်းရှိတယ်အဲ့ကောင်လေးတွေကဖြတ်ချတယ်ဖြတ်ချတော့ short ရှာလို့မလွယ်ပါဘူး
ဒီဖိုင်းအပြာစပ်ပလိုင်းကတော့သူကရှာလို့လွှဲပါတယ်အဲ့ဖိုင်းအပြာစပ်ပလိုင်းကျွန်တော်ပြန်ပြောမယ်ဒီဟာဘူရစ်နှစ်ခုပါဘူချင်းနဲ့နှစ်ဒုံဒီဘက်ညာဘက်ချမ်းကောင်ကတံမိုးရန်ပြောင်းလဲမှုမြန်တဲ့ဒါအကျဉ်းချိန်တာဒါဖိုင်းအချောချိန်တာဒီကောင်ကအဲ့လိုပဲကားနဲ့တံမိုးလဲအဲ့ဒီလိုပဲရှော့ရှာတဲ့အချိန်မှာတော့ကျွန်တော်တို့ကဒီကောင်လုံးဝအဆုံးလေးရှော့ထားပြီးတော့မှဖြည်းဖြည်
ဒီတော့လေးကအတိအကျဒီကားရက်တန်ဖို့ကျွန်တော်အတိအကျချိန်စီရအကြောင်းမရှိပါဘူးဒီထက်မှာအားကြောင့်အဲ့လိုသွားတာပါနောက်ပြီးတော့ဒီဖိုင်အမ်ဘီယာဆပ်ပလိုက်မှာအဆုံးဖြတ်ချိန်နဲ့ဖိုးပွိုင်းဒူမှာကျွန်တော်တို့ဖိုင်အမ်ဘီယာပြပြီးဆိုရင်ကောင်းပါတယ်ဒါပေမဲ့အဲ့လိုပြတဲ့ဟာချင်းအတူတူဆိုရင်အမ်ဘီယာချင်းတူရင်ဒီဖိုးကြီးပါဖိုးတန်ဖို့များတဲ့ကောင်ဖိုးကောင်းပါတယ်ဘာကြောင့်လဲ
ကျွန်တော်ဒီတင်းစီအခဲလေးနဲ့ခဲကောက်လေးသုံးပြီးတော့ငွေရိုက်လို့ခဲငွေရိုက်တယ်လို့တောင်းလိုက်ကြတာပါ။ ဒါလို့ဆိုလို့ရှိရင်ဒီ 5ASupply ကိုဘယ်လိုစမ်းဝယ်ရမလဲဆိုတော့တိလောက်ပြီးတင်တယ်။ပြီးတော့ကျွန်တော်ဒီပါဝါပိတ်ထားတယ်။နောက်တစ်ခုကဒီ 5ASupply နဲ့ပါဝါနှိုးဖို့တော်တော်များများစိုးရိမ်ကြတယ်။ကျွန်တော်တို့မစိုးရိမ်ဘူး 5ASupply မှာ 5ASအဆုံးဖြစ်တင်ပြီးနှိုးသည့်တိုင်အောင်လဲဖုံးတစ်လုံးတို့တူပါဝါနှိုးပါတယ်။ဒါပြီးရင်လက်တွေ့လဲကျွန်တော်လုပ်ပြလို့ရပါတယ်။ဒီအပေါင်းနှုတ်ကမှန်အောင်တက်ပါ။ အပေါင်းတော့မှားခဲ့လို့မရပါဘူးဒီအပေါင်းကအနီးပဲဒီအနှုတ်ကအနက်ပဲဒီကျိုးရောင်ပြောင်းတော့ကျွန်တော်ဆိုလိုချင်တာမဟုတ်ဘူးဒါစတန်ဒတ်အဲ့ဒါဒီကျိုးရောင်မှန်သွားပြီဆိုရင်ကျွန်တော်ဒီအနီးရပဲကိုတက်မယ်ဆိုဘက်ထရီအပေါင်းကိုတက်မယ်ဒီအနက်ကအနှုတ်ကိုတက်မယ်ဒီလိုအပေါင်းနှုတ်ကိုလုံးဝမှန်အောင်သွားတက်မယ်ဆိုရင်ဒီ 5ampere ဘလောက်ပဲပြပြကျွန်တော်တကယ်ဖုန်းကလို့တလောက်ပဲရှိသွားတာပါဒီနောက်ကြာလို့ရှိရင်နောက်ဗီဒီယိုဖိုင်နေမှာကျွန်တော်ဒီ5ampere ကိုပေါ့ကျွန်တော်ဒါတိုင်းလို့ရအောင်လုပ်ပြပါမယ်နောက်ပိုင်းကျွန်တော် 2ampere ကိုသုံးတယ်ဗီဒီယိုဖိုင်လေးတစ်ဖိုင်နဲ့ထပ်တင်ပြီးကိုစိတ်ကူးရှိပါတယ်လက်ရှိကျွန်တော်ဆိုင်မှာဆမ်မီဝယ်လာတာတော့တလောက်ပါပဲဒီကျိုးလုံးလေးကောင်းနေရမယ်ကျွန်တော်ဒီကျ
ဒီကောင်းလေးလို့ပြောလို့ရပါတယ်ကျွန်တော်တော့အဲ့ဒီလိုပဲဆက်မိွယ်ပါတယ်ကျန်တဲ့လူတွေလည်းအဆင်ပြေမယ်လို့မျှော်လင့်ပါတယ်